ါပါရှင်ရန်ကုန်မြို့တွင်းမှာပြုလုပ်ကျင်းပနေတဲ့ပွဲခန်းအစီအစဉ်လေးကိုရိုက်ကူးတင်ဆက်ပေးနေကြဖြစ်တဲ့ရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့ရောက်ရှိနေတဲ့နေရာကတော့ Junction City ကိုရောက်ရှိနေတာပဲဖြစ်ပါတယ်။ဒီနေ့မှာဆိုလို့ရှိရင်တော့ Doom Match Duke ကနေပြီးတော့ကလေးများအတွက်ပြောင်းဝဲရှင်ပွဲကိုပြုလုပ်ပေးနေတာပဲဖြစ်ပါတယ်။အဲဒီတော့ပရိသတ်တွေအနေနဲ့လည်းလိုက်ပါကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်။ဆိုပါပွဲဟာဆိုရင်တော့ Doom Match Duke မှကျင်းပပြုလုပ်တဲ့ So Much More ပွဲဖြစ်ပါတယ်။ဒီပွဲဟာဆိုရင်တော့တသားမိမိတွေအတွက်ပျော်စရာကောင်းတဲ့ဂိမ်းအစီအစဉ်များစွာအစီအစဉ်ထားပါတယ်။ဂိမ်းတွေဟာဆိုရင်တော့ Fish the DXA Game, Master Nutrient Game နဲ့ Happy Pool Game တွေပဲဖြစ်ပါတယ်။အနိုင်ရရှိတဲ့ကလေးများကိုတော့မိသားစုဓာတ်ပုံရိုက်ကူးခွင့်ရရှိမှာဖြစ်ပြီးဓာတ်ပုံကိုတစ်ခါတည်းထုတ်ယူလို့ရတဲ့စနစ်ဖြင့်ပြုလုပ်ပေးထားတာလည်းဖြစ်ပါတယ်။သူ promotion အနေနဲ့ဂျူဂိုဘူးတုံးဘူးဝယ်ယူသူတိုင်းကိုကလေးများအတွက်ကြောဘိုးအိတ်တလုံးကိုလက်ဆောင်အဖြစ်ပေးပြီးတသားမိမိတို့ရဲ့နာမည်တွေကိုလည်းကြောဘိုးအိတ်မှာချီပစ်ထိုးပေးတဲ့အစီအစဉ်ကိုထည့်သွင်းထားပါတယ်။အဆိုပါပွဲကိုတော့ရန်ကုန်မြမပလာဇာတောင်ကြီးလာရှိုမြကြီးနားနဲ့မန္တလေးမြို့ကြီးတွေမှာကျင်းပခဲ့ပြီးပဲဖြစ်ပါတယ်။ယနေ့ကျင်းပခဲ့တဲ့ပွဲကိုတော့ရန်ကုန်မြို့ Junction City မှာမနေ့9နာရီမှည7နာရီထိဂိမ်းအစီအစဉ်များအကများဖြင့်ဖျော်ဖြေခဲ့ကြပါတယ်ပရိသတ်များရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြင့်ကွင်းကျဲအစီအစဉ်မှာတော့ Doom Match Duke မှာကလေးများအတွက်ပြုလုပ်တဲ့ So Much More ဆိုတဲ့ပွဲလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်လာမယ့်ရန်ကုန်မြင့်ကွင်းကျဲအစီအစဉ်မှာလည်းဘလို့ပွဲခန်းအစီအစဉ်တွေကိုတင်ဆက်ပေးဦးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ထဲမှာကျင်းပပြုလုပ်နေတဲ့ပွဲခန်းအမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရခင်ဗျာနနောနနငါးပါးထဲမှာဆရာဆရာမများအားယူသည်ပူဇော်ကတော်ချင်းစီဟာလည်းမြတ်တော်မင်္ဂလာတပါဖြစ်ပါရခင်ဗျာဒီကနေ့မှာဆိုရင်လည်းဤပညာတက္ကသိုလ်မှော်ပြီးစမှုအင်ဂျင်နီယာဌာနမှအကြောင်းသားအကြောင်းသူဟောင်းများရဲ့ဒုတိယအကြိမ်မြောက်အာစတီးယပူဇော်ပွဲအခမ်းအနားကိုရန်ကုန်မြို့စိန်လန်းဆိုပြည်အတွင်းမှာကျင်းပပြုလုပ်နေတာလည်းဖြစ်ပါရဒါကြောင့်မို့လို့ဒီအခမ်းအနားနဲ့ပတ်သက်ပြီးတော့ပရိသတ်တွေကိုရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေပြီးတော့ရိုက်ကူးတင်ဆက်ပေးတော့မှာဖြစ်ပါရပရိသတ်များအားလုံးကလည်းဆက်လက်ပြီးတော့ကြည့်ရှုပေးကြပါအောင်ခင်ဗျာနိပညာတက္ကသိုလ်မော်ဘီစမုအင်ဂျင်နီယာဌာနဒုတိယအကြိမ်မြောက်အာစတီးယပူဇော်ပွဲအခမ်းအနားကိုဒီဇင်ဘာလ24ရက်ခရစ်စမတ်နေ့ညနေ3နာရီခွဲအချိန်မှာရန်ကုန်မြို့ရှိစိန်လန်းစုပြည်ပန်းချံအတွင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ကဏ္ဍမစတင်မီအချိန်မှာတော့တက်ရောက်လာခဲ့ကြတဲ့ဆရာကြီးဆရာမကြီးများကမှတ်တမ်းတင်လက်မှတ်ရေးထိုးခြင်းများအပြင်အမတ်တရားစာများရေးသားခဲ့သည်ကိုလည်းတွေ့မြင်ခဲ့ရပါတယ်။ပါလေဆရာပူတော်ကလေးအများကြီးတက်ခဲ့ပူပါလေလေဒါမင်းနဲ့လေဒီနေ့ဘွဲကြတော့ကျွန်တော်လည်းဘယ်လိုမျိုးပေါ့ပူစိတ်လှုပ်ရှားတော့ပါလူအသက်ကြီးပြီးတော့မှလည်းတော်တော်လေးစိတ်လှုပ်ရှားပြီးတော့တမျိုးပေါ့ပီတိလည်းဖြစ်တယ်ပေါ့လေစိတ်ကလည်းတက်လို့လည်းပေါ့လေအဲ့လိုပါစိတ်လှုပ်ရှားပါအောင်သုဘကောင်တော့ဘာဖြစ်ဖြစ်လေကျွန်တော်တို့အင်ဂျင်နီယာလေးဖြစ်လာတဲ့အတွက်တိုင်းပြည်တည်ဆောက်အောင်ပဲနောက်ပြီးတော့အချိန်ငယ်ရွယ်တဲ့အတွက်ငယ်ရွယ်တဲ့အချိန်မှာတော့ဟိုတူတဲ့တူတဲ့ဘွားမြမကြီးတို့ကျူးစားပေါ့လေငယ်အချိန်ကြီးတုန်းလေးပေါ့လေကျူးစားရင်းနဲ့ကိုဘွားတူတက်လာရင်းနဲ့လည်းဘာဖြစ်ဖြစ်ပါဝင်ချင်းလည်းတူတက်လာမယ်ပါဝင်ချင်းတူတက်လာရင်းနဲ့အကုန်လုံးတူတက်လာမှာပေါ့ဗျာအဲဒီနောက်မှာတော့ចောင်းသားចောင်းသူဟောင်းများကဆရာကြီးဆရာမကြီးများနဲ့အတူတူအမှတ်တရဓာတ်ပုံရိုက်ခြင်းညီကွင်းမှာလည်းជីနူးပွဲမြင်တွေ့ခဲ့ရပါတယ်
အဆိုပါပွဲမှာတော့1998ခုနှစ်မှ2006ခုနှစ်အထိပညာသင်ကြားခဲ့တဲ့ကျောင်းသားအကြောင်းသူဖောက်များဖြစ်ပြီးအခုပွဲကိုစီစဉ်ဆောင်ရွက်ခဲ့တဲ့ကျောင်းသားတဦးရဲ့ရင်ထဲကခန်းစားချက်များကိုလည်းအခုလိုမြင်နိုင်ခဲ့ပါတယ်ကိုတို့ကတော့ဘယ်လိုចောင်းပြီးွားပြီပေါ့နော်လုပ်ငန်းဝင်အကုန်လုံးဝင်နေကြပြီကို့ဆရာတွေကိုတို့ဟိုဘဝတွေမှာရက်တည်နေတဲ့နေရာမှာအနေအားတစ်ခါခုကိုလှုပ်ပေးခဲ့တဲ့ကို့ဆရာတွေအတွက်ကိုပေါ့နော်ဆရာတွေအတွက်ကဲနောက်ပြီးတော့တငယ်ချင်းတွေပြန်ဆုံညီဖို့တဲ့စိတ်ကူးကိုရခဲ့တာတော့ကြာပြီမလုံနိုင်ခဲ့ဘူးဟိုတငယ်ချင်းတွေနဲ့အားလုံးကျွန်တော်ကိုတို့ចောင်းမာတွေကလှုပ်ခဲ့တဲ့ organizer အဖွဲ့တွေနဲ့တိုင်ပင်လိုက်တယ်တိုင်ပင်လိုက်ပြီးတော့ငါတို့ဒီလိုလှုပ်ကြရအောင်ဆိုတဲ့တခုနဲ့ကဲအားလုံးကလည်းចောင်းတော့အတိုင်းပဲဟိုစိတ်တူကိုယ်တူတက်ညီလက်ညီနဲ့ပဲလှုပ်ရင်းနဲ့ပဲဒုတိယအကြိမ်ဖြစ်လာတာပေါ့လုံးရတော့2000ခုနှစ်များစီကိုပြန်ရောက်သွားသလိုစိတ်ကောကိုရောနှုတ်ပြပြီးတော့ရမ်းပြောတယ်ဆရာမတွေလည်းဒီလိုပဲဟောတော့နှစ်နှစ်ကိုတို့ကတော့တကယ်တမ်းလှုပ်ချင်တာတော့တစ်နှစ်တစ်ချိန်လောက်လှုပ်ချင်တယ်အခက်ခဲကြောင့်ပေါ့နှစ်နှစ်တစ်ချိန်လောက်လှုပ်လိုက်တယ်ဆရာမတွေအတွက်လည်းတို့ရဲ့ဟိုလှုပ်ဖို့ကင်ပဲအချင်းချင်းပြန်တွေ့ပြီးကြည်နူးနေတဲ့ပီတိတွေမြင်တော့ကိုတို့ကပိုကြည်နူးရတယ်အဲ့နောက်မှာတော့အခမ်းအနားအစီအစဉ်အရအခမ်းအနားဖွင့်လှစ်ခဲ့ပြီးကရော့ကန်ဆရာကြီးဆရာမကြီးများကိုလှူပွဲပစ္စည်းများပေးအပ်ခဲ့ပြီးကရော့ဂျိုးဖြစ်ကရော့ခဲ့ကြပါတယ်။လျှောက်လာခဲ့ကြတဲ့စက်မှုအင်ဂျင်နီယာဌာနမှចောင်းသားចောင်းသူဟောင်းများရဲ့အခုပွဲအခမ်းအနားနဲ့ပတ်သက်ပြီးယင်းထဲကစကားသံများစုမုံတောင်းစကားများကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာ။အမမော်ဘီကိုစပြီးတော့ចောင်းတက်ခဲ့ရပါတော့မက်ကနီကယ်မေဂျာကိုတက်ခဲ့ရပါ2006မှာတော့ BE ဖွဲ့ကိုရခဲ့ပါတယ်တငယ်ချင်းတွေကအကုန်လုံးအလုပ်အသီးသီးနဲ့သွားကြတဲ့ခါကျတော့မဆုံးဖြစ်ကြဘူးပေါ့နော်နောက်တငယ်ချင်းတွေနဲ့ပြောခဲ့ပါခဲ့တာတွေနောက်ဆရာဆရာမတွေနဲ့ဟိုရီကော့ကိစ္စရယ်အဲ့လိုမျိုးလေးဟိုကြော်စရာလေးအမှတ်တရလေးတွေကိုပြန်ပြီးတတိရပါတယ်ဆရာဆရာမတွေကိုလည်းအခုပြန်ပြီးကျေးဇူးပြုရတဲ့အတွက်လဲចောင်းသားចောင်းသူတွေအားလုံးကိုစားကျေးဇူးအများကြီးတင်ပါတယ်လုံးခဲ့15နှစ်လောက်ကိုပြန်ရောက်သွားငယ်ဘဝကိုပြန်ရောက်သွားចောင်းသားတွေတွေ့ကိုတငယ်ချင်းတွေကိုဆရာဆရာမတွေကိုတင်ငယ်ပေးတဲ့ဆရာဆရာမတွေတွေ့ငယ်ဘဝကိုပြန်တန်းတားမိပါအဲကျွန်တော်တို့ရဲ့တင်ပေးခဲ့တဲ့ဆရာဆရာမတွေအားလုံးကျမ်းမာအသက်ရှင်ပြီးတော့တញ្ញမမနဲ့ဒီလိုပဲနှစ်တိုင်းနှစ်တိုင်းအမြဲတမ်းကျွန်တော်တို့ရဲ့ဆရာကရော့ဘွဲကိုတက်လန်းနိုင်ပါစေလို့အမြဲတမ်းဆုမွန်ကောင်းတောင်းပါတယ်အဲ့နောက်မှာတော့ဆရာကြီးဆရာမကြီးများရဲ့ဩဝါဒစကားများကိုခံယူခဲ့ပြီးအခမ်းအနားအစီအစဉ်များအတိုင်းဆက်လက်ပြီးပြုလုပ်ခဲ့ကာကရော့ကန်ဆရာကြီးဆရာမကြီးများကိုညစာဖြင့်တည်ခင်းအပ်ခံခဲ့ပါတယ်။နောက်ဆုံးမှာတော့ဆရာကြီးဆရာမကြီးများနဲ့စက်မှုအင်ဂျင်နီယာဌာနမှចောင်းသားចောင်းသူဟောင်းများစုပေါင်းပြီးအမတ်တရဓာတ်ပုံများရိုက်ခဲ့ကြကာအခမ်းအနားကိုအောင်မြင်စွာပြီးဆုံးခဲ့ပါတယ်။ပရိသတ်တွေကိုအခုတင်ဆက်ပေးခဲ့တာတော့ဇိုင်လန်ဆိုပြီးအတွင်းမှာကျင်းပပြုလုပ်ခဲ့တဲ့ဒုတိယအကြိမ်မြောက်နီးပညာတက္ကသိုလ်မှော်ပြီးကျောင်းသားကျောင်းသူဟောင်းများရဲ့အာစတီးယားပူဇော်ပွဲအခမ်းအနားနဲ့ပတ်သက်ပြီးတော့ရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးလည်းအောင်မြင်တဲ့ဤသည်များကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာ။